အားလုံးပဲကလစ်ကားအားလုံးရောအဲခင်ဗျာချစ်သူဒီကောင်မတော်မကျောင်းရင်းရဲပေါ်များအားလုံးရောမင်္ဂလာပါခင်ဗျာကျွန်တော်တို့ပြောထားတဲ့အတိုင်းည9နာရီစမယ်ဆိုပေမဲ့အဲဒီပညာအခက်အခဲလေးကြောင့်နည်းနည်းတောင်းကျသွားရတဲ့အတွက်အစာအုပ်ကြောင့်တောင်းပန်ချင်ပါတယ်ခင်ဗျာဟုတ်ကျွန်တော်တို့အခုလုပ်မယ့်ပွဲအကြောင်းကိုညီမလူနာကနေတို့ပြပေးပါအောင်ခင်ဗျာโอเคอารมณ์เมมิงลาပါရှင်ဒီကနေ့ညီမတို့စီဖောအားနေပြီးတော့ပြုလုပ်တဲ့ပွဲလေးကတော့လွန်ခဲ့တဲ့အောက်တိုဘာလ3ရက်မနက်8နာရီ35မိနစ်အချိန်မှာခွဲလွန်သွားခဲ့တဲ့ခပြဆရာဆရာကြီးစောအေးရဲ့အမှတ်တရအနေနဲ့ဆရာကိုလွှမ်းဆိုတတ်သောအချင်းညီမပြုလုပ်တဲ့ဗမာစိုက်ဘီးရီးယားဆိုတဲ့ခပြရပွဲလေးပဲဖြစ်ပါတယ်ဒီကနေ့ကဗျာရုပ်ပွဲရဲ့အဓိကရွေးချက်ကတော့ရင်းချမ်းတဲ့နေရာတစ်ခုစီမှာကဗျာရီနဲ့ပြုံးမွေးနေကြမယ်တော်လန်ကဗျာဆရာရီအပေါ်မှာလွမ်းဆိုးအမှတ်ဆရာလွမ်းဆိုးအမှတ်တရလေးတွေဖန်တီးပေးနိုင်ဖို့နဲ့တော်လန်တော့ကဗျာရီနဲ့ပြည်သူလူထုကိုဆရာတက်ကြွလာအောင်နှုံဆော်လို့ချရင်ကဗျာအင်အားနဲ့တော်လန်ရေးတိုက်ပွဲမှာပါဝင်နိုင်ဖို့ပဲဖြစ်ပါတယ်ဟုတ်ကဲ့ကဗျာရုပ်ဆုံမဲ့အစီအစဉ်တွေမစတင်ခင်မှာပေါ့လေဒီကျမတို့ရဲ့ Click for Revolution ဆိုတဲ့ page အကြောင်းကိုအရင်ဆုံးနည်းနည်းလောက်မိတ်ဆက်ပေးပါရစေရှင်ဟုတ်ကဲ့ဗျကျွန်တော်တို့ Click for Revolution ကဆီယနာရှင်စနစ်ကိုရွမုံပြီးတော့မတရားမှုခေါင်းငုံမခံလို့တဲ့လူငယ်တွေနဲ့ဖွဲ့စည်းထားတဲ့ပြည်သူလူထုရဲ့ Digital Right in အားတွေနဲ့ပေါ့ဗျာတို့ရဲ့ဒေါ်လာကြီးမှာတစ်ဖက်တစ်လမ်းကနေပြီးတော့အထောက်အကူပြုနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စတင်ဖွဲ့စည်းခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့ Click for Revolution ကိုစတင်ဖွဲ့စည်းခဲ့တာကအခုချိန်ဆိုရင်တစ်နှစ်ကျော်အထိအချိန်ကာလကြာမြင့်ပြီးတော့မြန်မာနိုင်ငံဒေသဒီဒီကဒေါ်လာရဲဘော်တွေစီကိုလည်းမြန်မာငွေ380နီးပါးထောက်ကူပေးနိုင်ခဲ့ပြီပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Click for Revolution ရဲ့ Digital Strike နီးလန်းတွေကတော့အဲ Facebook ပေးနဲ့ Facebook ပေးနဲ့ Telegram Channel တွေမှာ OU Sharp စတဲ့ link တွေနဲ့တနေ့၄ချိန်အဲ clip link တွေတင်ပေးတယ်။ Now ကျွန်တော်တို့ရဲ့ onpway.com ဆိုတဲ့ website တစ်ခုရှိတယ်ခင်ဗျ။အဲ့ဒီ website တခုမှာလည်း content editory တင်တင်ပေးပါတယ်ဗျ။ Now ကျွန်တော်တို့မှာ YouTube channel နှစ်ခုရှိတယ်ခင်ဗျ။ Click for Revolution ဆိုတဲ့ YouTube channel နဲ့အောင်ပွဲဆိုတဲ့ YouTube channel နှစ်ခုရှိပါတယ်ခင်ဗျ။ဒီကလအတွင်းမှာ Clicker တို့ရဲ့အင်အားနဲ့ဒေတာအသီးသီးကဒေါ်လာရဲဘော်တွေစီကိုအလူငွေတွေထောက်ပို့ပေးနိုင်ခဲ့ပါတယ်။နောက်ကလည်းဒီထက်ပိုပြီးထောက်ပို့ပေးနိုင်ဖို့အတွက် click link တွေကိုဆက်လက်ပြီး click ပေးကြဖို့YouTube မှာပုံမှန်လေး VPN ကိုတရားသုံးပြီးတော့ stream ပေးကြဖို့နဲ့အောင်ပွဲ .com website ကိုတနေ့တစ်ခါလောက်ဝင်ပေးကြပါအောင်လို့ကျွန်တော်တို့တောင်းဆိုပါရစေခင်ဗျဟုတ်ညီမလူနိုင်စီစဉ်လေးစလို့ရပါပြီဟုတ်ကဲ့ဒီတော်လိုင်းတိုက်ပွဲဆိုတာကအလုံးတူတူညီညီညာညာတော်မအနိုင်မဲ့ပွဲဆိုတာကိုနားလည်ထားပြီးရှားဖြစ်ပါပါဒါကြောင့်မလို့ဒီကဗျာရုပ်ပွဲရဲ့နောက်ပိုင်းမှာလည်းစိတ်တူကိုယ်တူရင်ပတ်ချင်းတူတဲ့ခန်းစားချက်ချင်းတူတဲ့မိတ်ဆွေရဲဘော်ရဲဘက်တွေနဲ့ပူးပေါင်းဆောင်ရွက်လို့ရတဲ့အရေးအကိစ္စတွေမှာလည်းညီညီတဲ့တော်လိုင်းရင်ပတ်ချက်တွေအောက်မှာအတူတူဆောင်ရွက်သွားချင်ပါသေးတယ်ရှင်ဒီကနေ့ကဗျာရုပ်ပွဲကိုတက်ရောက်ပေးရှားတဲ့ကဗျာချက်သူစားချက်သူအကူအမတွေအားလုံးကိုလည်းကျေးဇူးထူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ရှင်အဲ့ဒါဆိုရင်တော့ဒီပထမဆုံးအနေနဲ့ပေါ့လေကဗျာဖယင်းလူကအကိုကိုညီပိုင်ဆိုကနေပြီးတော့ဆရာကြီးတော်အေးရဲ့ဗမာစိုက်ဘီးရီးယားဆိုတဲ့ကဗျာကိုစတင်ပြီးတော့ရုပ်ပေးမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ဗျာကျွန်တော်ဆရာကြီးတော်အေးရေးထားတဲ့ဗမာစိုက်ဘီးရီးယားဆိုတဲ့ကဗျာလေးကိုရုပ်ဖတ်ချင်ပါတယ်ဗျာဗမာစိုက်ဘီးရီးယားဘယ်တော့မှကဗာဟာငါတို့ဘက်မှာမရှိခဲ့ဘူးကို့အလံကိုလွှင့်ကိုရွက်ကိုဖွင့်စံတက်ခဲ့ရတာကြီးပဲ။စာရွက်ကိုလက်မှတ်ထိုးတဲ့လက်ဟာကဘာကိုဖြတ်တယ်လို့အဲ့ဒီကဗျာငါဖတ်ဖူးတယ်။မင်းလောင်လည်းမမျောနဲ့ကဲတင်ရှင်လည်းအာမကူနဲ့သူ့ဘဝနဲ့သူကိုဘဝနဲ့ကိုကြည်တံမှာနေရက်လိပ်စာမပါဘူး။ဓာဆိုတာမီးနဲ့ဆေးရတာ။တရားဆိုတာကိုယ်တိုင်ကျင့်ရတာ။လေးကျင်ကမှန်မှန်လုတ်ခဲ့ရင်တော့အမှားနေတာပေါ့ဝမ်းနေစရာကောင်းတာကဘာကြီးဟာသူ့တမိုင်ကိုပြန်ပြောပြမယ်ကဗျာစရာတယောက်ကိုဆုံးရှုံးလိုက်ရတာပဲတနေ့နေ့လက်ဝဲတုံတရလို့အလက်ဇန်းဒါလို့စနေစင်းလို့ဒီကောင်ပြန်မလာတော့ဘူးလို့ဘသူပြောရဲ့လဲကြည်တော်ကြီးဟုတ်ကဲ့
ကဲ့အခုတော့ဒီဆရာဆက်နိုင်ရဲ့ငါတို့တကယ်ပြုခဲ့ချတာပဲချိန်ကနောက်ဆုံးလို့ဆိုရဲခင်ဗျာကိုကွန်ပျူတာခက်ကနေပြီးတော့ရွှေပေးမှာဖြစ်ပါလိမ့်ရှင်လျှက်လျောင်းလျက်သားရှိနေလိမ့်မယ်သူဟုတ်ကဲ့ဗျာကျွန်တော်နည်းနည်းလေးစုညံနေရအောင်တော့နည်းနည်းနားလည်ပေးကြပါလို့ငါတို့တကယ်ပြောခဲ့ကြတာပဲချိန်ကနောက်ဆုံးလဲမိစ္ဆာနေသူများရဲ့လယ်မင်းမှာတွားပေါက်ရာကိုတွေ့တော့ဘသူမှမအံ့ဩခဲ့ကြဘူးနောက်ဖေးလန်းကြတဲ့ကနေအလံတော်ကင်ပြီးထွက်လာတဲ့အခါလက်သေးမစိတ်ပဲလက်ထိတ်နာကြရတယ်အာဏာလုကြတဲ့ချိန်တွေမှာတော့လက်ဖြင့်ရုံနှချောင်းချက်ချီခတ်ထားတဲ့အယိုးကောင်းကိုမတ်စတက်ထားရသေးတာပဲအဖေကသားသက်သမားဖြစ်လို့ဆိုပြီးသူ့သားရဲ့ကြောင်းရင်းကြီးဖြူအနီရောင်စိုးသွားကြတဲ့သူတွေတကယ်ရှိခဲ့တယ်ရဲဘော်ကြီးငါတို့ရဲ့ချက်ပေါင်းဖက်နှစ်ထဲမှာမွေးတကောင်လာခွေးနေတာကိုငါတို့တကယ်တိခဲ့ကြပါတယ်အဲ့ဒါလို့နဲ့ဘလောက်မရဲတလဲလို့အော်ပြောရင်ရင်ပြင်းစီကိုတွေးထွက်နေတဲ့ခြေပလာနဲ့ငါတို့ခြေတက်လာခဲ့ကြတယ်တချို့တွေကြအချစ်စံလန်းဆုံးသွားတည်တိုင်အောင်ခင်တို့လမ်းရှိမြောက်ခဲ့ရသူတွေပေါ့ပြောရင်ယုံကြမလားအပြာရောင်လမ်းလျှောက်သူများမတိုင်ခင်ကဂျုံငယ်ထဲမှာအဝိမဲ့ပင်မောင်ရိုက်ပွဲဆိုတာတကယ်ရှိခဲ့တယ်ခင်ရလို့ပြောရင်ငါတို့ရိုက်ရင်ကွဲသွားခဲ့တဲ့အလန်းတော်အောက်ကပင်မောင်ဘော်လုံးတွေပဲလူအုပ်ကြီးရဲ့ကျွေးကြော်တန်တွေလည်းစုတ်ခွက်ပါတဲ့ရေပွဲလက်တန်တွေထိုးသွင်းထားတာအချင်းသားမြင်နေရတယ်စကလုံးတွေထပ်ပိုးတဲ့စကားတခုကငါတို့ရင်ဘတ်ကိုလက်သီးဆုံးနဲ့ထုထုပြခဲ့ကြတာပဲလမ်းမထကူချီတဲ့ရင်ကြသွားတဲ့ရဲဘော်လက်ထဲကတပ်ဦးအလံကိုအသက်ရှိသေးတဲ့ရဲဘော်တယောက်ကလက်လွဲယူလိုက်တယ်တကယ်တော့ငါတို့တိခဲ့တဲ့ဥပဒေဆိုတာလက်နက်ကြီးတခုပဲအဆက်မပြတ်ပြက်ခတ်နေကြတယ်အလိုနဲ့နောက်ထပ်တယောက်နောက်ထပ်တယောက်နောက်ထပ်တယောက်ရဲဘော်ကြီးရဲဘော်တို့ကြီးငါတို့တကယ်ပြောခဲ့ကြတာဘယ်ချိန်ကနောက်ဆုံးလဲကိုစစ်နိုင်ဟုတ်ကဲ့အခုကျေးဇူးပါဟုတ်ကဲ့ရှင်အခုတော့ဒီဝီကီပီဒီယာကကိုပန်တာလီယွန်ကငါနာမည်ကိုဒီရှိဆိုတဲ့ခပြကိုရွှေဆိုပေးမှာဖြစ်ပါတယ်ရှင်ကျွန်တော်အဲ့ဒါဆိုရင်ကျွန်တော်အခုရုံးမဲ့ကဗျာကတော့ဆရာကြီးတော်ကြီးရဲ့ငါနာမည်ကုံတီရှိလို့အမိရပါတယ်ဗျာငါနာမည်ကုံတီရှိဒီချိန်အဆဒီနေရာအဆအခုကစပြီးတကာလငါနာမည်ကုံတီရှိဖြစ်တယ်ငါနာမည်ကုံတီရှိဘောဆက်ဆက်ကငါနာမည်တွေလက်ထိုးအံပြရမယ်ငါနာမည်ကုံတီရှိအခုလို့ငါနာမည်ကိုကောင်းတယ်ရှိလို့ခေါ်ဆိုရမိအကြောင်းငါအပေါင်းငါအတင်းတွေကိုပြောတော့ဒင်းတို့ကသဘောမတူကြသလိုငါချစ်တဲ့လောက်ငါ့ကိုပြန်မချစ်နိုင်နဲ့ငါချစ်သူပါလေငါ့ကိုမကြည့်ဘူးထားခုကြည့်ငါအမေကလည်းတငုံငုံတူယူနာမည်ဆိုတာတိဆောက်ယူရတယ်နာမည်မရှိရင်ဘာမှမရှိနာမည်ရှိမှလူတစ်လုံးတူတစ်လုံးဖြစ်တော့လူတစ်လုံးတူတစ်လုံးများကြားနာမည်မရှိရင်သိနိုင်တယ်ဘလို့လုံးမလဲလွယ်ပါလေနာမည်ဆိုတာမြို့တွေထဲမှာရှာကြည့်မက်ထရစ်တဲ့နာမည်ဆိုတာမြစ်တွေထဲမှာရှာကြည့်ဗော်လဂါတဲ့နာမည်ဆိုတာတောင်တန်းတွေထဲမှာရှာကြည့်ကီလီမန်ဂျာရိုတဲ့နာမည်ဆိုတာလမ်းတွေထဲမှာရှာကြည့်ရှောင်းဆီလီစေးတဲ့နာမည်ဆိုတာငါ့ကိုမြန်မြန်နမ်းပါဆိုတဲ့ပန်းကလေးတွေမှာတော့ရှိနေရပဲအားလုံးနာမည်ကိုစီကိုငါနဲ့လှလို့နာမည်ဆိုတာလှဖို့လေလိုအပ်တယ်ငါနာမည်ကောင်းတည်းရှိလို့လှဖို့လေလိုအပ်တယ်။ငါညံတဲ့လက်လန်းမီတွေလှတဲ့နာမည်တွေငါချရေးလိုက်တယ်။ဖော်ဝေမြစ်ချစ်သူမောင်ချောနယ်အလန်ဂျင်းစ်ဘက်စီဗီယာဘလက်ရိုင်ရော့စ်လက်ဆိုင်ဖတ်မီယောစ်လက်ဟိုလော့ဘောလီစတီဗင်ဘတ်စကိုဘိုဘာအဇင်ဘာဂျာစသဖြင့်နာမည်တွေလှတယ်။နာမည်ဆိုတာလှဖို့လေလိုအပ်တယ်။ငါနာမည်ကောင်းတည်းရှိလို့လှဖို့လေလိုအပ်တယ်ယောမဆိုထင်ရဲ့အဲ့ဒီအရက်သားတွေကတော့ငါနာမည်ဂုံတီရှိအမိနဲ့အင်ပါယာအသစ်ထူထောင်ခြင်းကြောင့်ငါထံမှာခွဲပံပူတယ်ယောမလေးအခုဒီကဘာကြီးမှာနာမည်တွေကိုမြို့တီကြတယ်နာမည်တွေကို secret လောက်ကြတယ်
နာမည်တွေကိုအရက်လောက်ကြတယ်နာမည်တွေကိုအမီးလောက်ကြတယ်နာမည်တွေကိုအလေးပြုကြတယ်နာမည်တွေကိုလက်ဆွဲနှုတ်ဆက်ကြတယ်ပြီးနာမည်တွေနဲ့စစ်ဖြစ်ကြတယ်နာမည်ဆိုတာနာမည်တစ်လုံးပါပဲနာမည်ဆိုတာငါနာမည်ဂုံတီရှိလို့နာမည်တစ်လုံးပါပဲငါနာမည်ဂုံတီရှိဆိုတာဘရောမကောင်းကင်ကိုမော်မကြည့်ကဘာမျိုးလည်းငုံမကြည့်အရှိကိုအရှိအတိုင်းအရှိတရားကိုပဲအတိမတ်ပြုတယ်အမှန်တရားကိုပဲဥညွတ်တယ်အထက်ပါငါနာမည်ဂုံတီရှိရလူအဖြစ်ကိုရရှိခြင်းလူအဖြစ်ကိုမရရှိခြင်းကြားမှာညတာသာကျင့်ကြံနေထိုင်တတ်သူလည်းဖြစ်တယ်စစ်ပွဲများတရားဒေသနာများအလိုဆန္ဒများခြင်များကြွက်များတယောက်ကိုတယောက်အလိုမရှိပဲဖလဲတကင်းဖြစ်ရခြင်းများနာမည်ဆိုတာနှုတ်စာလို့အုံငုံလိုက်တယ်လို့ဒီတက်ဒီရွယ်ကြမှာကလေးဆန်လို့လည်းမရတော့မြို့မငိမ့်ဟာမြို့မငိမ့်ပဲကပ်ကိုဘိန်းဟာကပ်ကိုဘိန်းပဲမာကော့စကီဟာမာကော့စကီပဲငါနာမည်ဂုံတီရှိဟာငါနာမည်ဂုံတီရှိပဲဒီလိုစိတ်ကြီးဝင်အခုလိုကြီးကျယ်မြင့်မြတ်ပြီးရင်းနှီးနှီးငယ်ပေါင်းကြီးပေါ်တွေလို့ဖရာသခင်ကိုလက်ဆွဲနှုတ်ဆက်ဘူးတလားငါနာမည်ဂုံတီရှိပါသွေးနဲ့သားနဲ့အသက်နဲ့အရွယ်နဲ့အကျိုးနဲ့အကြောင်းနဲ့အမှန်နဲ့အမှားနဲ့ဒါပေမဲ့ခုလိုတင်းကြီးတညူညူဖြစ်လို့ဒါပေမဲ့အခုလိုငါနာမည်ဂုံတီရှိဖြစ်ကြောင်းဖွင့်ဆိုလို့အဲ့ဒီလိုအထက်ပါငါနာမည်ဂုံတီရှိဟာလက်မထိတ်အဆိုက်၍မမိုက်မဲမဲသူရဲကောင်းဘူးဖြစ်ခဲ့ဘူးပါဘီထို့နောက်မထင်မရှားပြည့်ရဲ့ပြုတ်ခံခဲ့ဘူးပါဘီထို့နောက်ငါနာမည်ဟာဂုံတီရှိခဲ့ဘူးပါဘီတငယ်ချင်းတို့ကြည့်စော်ရေဟုတ်ကဲ့အခုလို့ပြောဆိုပြီးသွားတာကျေးဇူးတင်ပါတယ်ခင်ဗျအခုမှတော့ခုနောက်ခုစီစဉ်မှာတော့ရောနေကအကူတယောက်ရေးထားတဲ့တားမာတဲ့ဆိုပြီးကြပြတဲ့ပုဂ္ဂိုလ်နားဆင်ကြရမှာပဲဖြစ်ပါတယ်ဟယ်လိုမင်္ဂလာပါခင်ဗျာကျွန်တော်ခုနေ့ဖတ်ပြခြင်းတဲ့ကြပြလေးကတော့ရောနေကတော်လိုင်းတသားတယောက်ရေးဖွဲ့ထားတဲ့ကြပြလေးတစ်ပုဒ်ပဲဖြစ်ပါတယ်။ကြပြလေးနာမည်ကသားမာရန်နဲ့သားမာရန်ဒီကာလကိုယ်စိတ်ကိုပြောအောင်မနှဲချော့မြူရအားပေးရတစ်ခါတစ်ခါကိုယ်တရားကိုပြန်ပြန်နာရမိုးတွေရွာတိုင်းလဲမိုးမိခဲ့တာပါပဲမိုးဆိုတာချိန်တန်တိတ်တဲ့ဆိုပြီးမိုးလုံးလေးလုံးနေခဲ့ဘူးတဲ့ဟိုအတိတ်တွေကိုပြန်အောင်မေတ္တရိယအချက်တချင်းကိုစစ်တလင်းမှာမြင့်ဟင်းနေစားပြီးဆိုခဲ့ရကိုငှက်ကြီးရဲ့မဲ့အိမ်တချင်းဟာဘယ်အချိန်မဲဆိုဆိုငိုတန်နေပါလဲလွမြောက်ရလမ်းမှာလဲမျက်နှာငယ်ခဲ့ရတာပါပဲခလေးဘွားတို့ကလို့အယုတ်ဆိုင်ရှိုးကတ်ထဲကဈေးကြီးတန်တက်ခဲတနက်ငွေနိုင်လို့ငေးကြည့်ခဲ့ရသလိုမျိုးအခုလဲတကယ့်တိုက်ပွဲတွေကြားမှာစစ်သားကြီးဟာလက်ပလာပါပဲကိုယ်နိုင်ငံပြန်ရွေးတဲ့သမိုင်းမှာနိုင်ငံသားတယောက်အနေနဲ့ပါဝင်ကြတဲ့အခါကျွန်တော်ဟာယောက်ျားလေးမို့တိုင်းချရမ်းပဲကစားတတ်တယ်မိမိစစ်တိုက်တမ်းပဲကစားကျင်တယ်အမေအိမ်အပြန်နောက်ကြလို့အရင်လိုစိတ်တွေမစိုးတော့နဲ့အမေပြန်လာဖို့သိခက်ခဲတဲ့အကြောင်းအိမ်ကထွက်လာသူတွေပဲသိကြတယ်လေတချို့တွေထာဝရအိမ်ပြန်မလာနိုင်တော့ဘူးမေမိโกတန်းလေးတွေကိုမြင်တိုင်းအိမ်တွေမိုးပေါ်တက်သွားကြတယ်လူတွေမိုးပေါ်တက်သွားကြတယ်မြေပြင်ကိုတော့မကြည့်ပါနဲ့မေတရွာလုံးကပြာပုံဘဝရောက်နေကြပြီသွေးတွေကထက်ထက်အလောင်းတွေကထက်ထက်တူမီတနတ်ခါချိုတနတ်လက်လုံတနတ်တွေနဲ့ကလေးလေးတွေကိုလင်းရင်ပြန်ကြီးတွေနဲ့လိုက်ပစ်တာအရန်ရဲရတာပဲမေတချို့တိုက်ပွဲတွေကတကယ့်ဟာသဒါပေမဲ့မျက်ရည်အစ်စ်တွေသွေးအစ်စ်တွေတလဟောထွက်ကြဟုတ်ကဲ့ရဲရပါတယ်မေအမေစစ်ပွဲကြီးပြီလို့သူရဲကောင်းတွေအိမ်ပြန်လာတဲ့အခါတားမပါလာခဲ့ရင်မငိုလိုက်ပါနဲ့အမေຫນွေဦးမှာປ່ວງແກ່ຢາລະແລ້ວປ ્યો ເສຍຈွေແກ່ຢາຫຍັງແລ້ວຈີນັດເສຍໂຫໂຫມາປ ્યો ຫင်းສູຫင်းແນ່ແຈ່ດີຈွေແປມີອເມຍາຊັດໄລຈີ